ကျွန်တော်တို့ကနေအစင်မပြေလို့ဘောနော်ဖုန်းကိုယ်နေရတဲ့တချို့သောပီဒီအက်တွေကအတင်းအမှန်ပြပို့လာခြင်းဖြစ်ပါတယ်။၃ရက်နေ့လာချိုအချင်းတောင်ထဲမှာလူခွန်ရေချိုးပေါက်နေတဲ့အကြောင်းကိုပြောချင်တာပါနော်။ကဘာလဲသိအောင်လို့နော်။မင်္ဂလာပါခင်ဗျာ။ဒီ စနေရဲ့ဆေလာ2024တမရော်ကာကွယ်ဦးစီးချုပ်နိုင်ငံတော်နာဆာကဝန်ကြီးချုပ်ယာယီတမရာကြီးအဘအူမင်းအွန်လိုင်းနဲ့ဒူးချုပ်ဦးစိုးဝဲနောက်တော့နာဆာကအစိုးရအဖွဲ့ဝင်တွေများကိုဒီကနေ့ကျွန်တော်တောင်းဆိုချင်တာလေးတွေရှိပါတယ်ပေါ့နော်။ကျွန်တော်တို့တိုင်းပြည်နဲ့2024ဖေဖော်ဝါရီလတရက်နေ့ရနေလဲမဟုတ်ဒီနေ့ဒီချိန်ထိကိုဟိုတိုင်းပြည်ကအပြတ်ဘက်ကိုကစင်ကလေးအားအဖြစ်နဲ့သွားနေတဲ
င်းမီဒီယာတွေပေါ့เนาะကိုကျော်မျိုးမင်းတို့ကိုကျော်စိုးဦးတို့เนาะနောက်တော့ဟိုမှာစပီကာမှာဆိုရင်ပိုင်ရဲကိုတို့အဲတော်တော်များများရှိရေဗျာเนาะကျွန်တော်ဟိုနောက်တော့ပန်ပီအမ်ပန်ဟိုကိုအောင်မိုးကျော်ပေါ့ကျွန်တော်တော်ငဲပါတယ်သူတို့တွေကိုဒီသတင်းကိုကျွန်တော်ကတရားရဂိုင်းတော့အမခံတယ်အပြင်မှာလည်းတက်တည်တက်ကြရလူရှိတယ်ပေါ့เนาะဒီသတင်းလေးတွေကိုသတင်းမီဒီယာအနေနဲ့ဒီလာချိုအကျန်းဖက်လက်နက်ကင်ကိုးကန့်တောင်းချမ်းသူတပုံတွေရဲ့လူသားချင်းမဆန်ရတဲ့လူအခွင့်အရေးဆိုတာကိုဘာမှမသိတဲ့เนาะစစ်သုံးပန့်တွေရဲ့အခွင့်အရေးဆိုတာလည်းဘာမှမခံစားရတော့ဘူးပေါ့เนาะအဲ့တော့ကျွန်တော်ပြောချင်တာကဒါတွေကိုကျွန်တော်တို့နိုင်ငံမှာเนาะစပီကာသမားတွေပဲဖြစ်ဖြစ်သတင်းသမားတွေပဲဖြစ်ဖြစ်ကြဲကြဲပြန့်ပြန့်နဲ့ကျွန်တော်တို့ပြောစီချင်ပါတယ်ပေါ့เนาะဒါကကျွန်တော်လာရှိုးထောင်အချင်းထောင်ကိုဖောက်ပြီးလွတ်မြောက်လာတဲ့လူတွေရဲ့အဲ့ဒီလာရှိုးမှာကိုးကန့်တဲ့အစင်မပြေလို့ပေါ့နော်ပုံကွယ်နေရတဲ့တချို့သော PDF တွေကတည်င်းအမှန်ပြေးပို့လာခြင်းဖြစ်ပါတယ်။၃ရက်နေ့လာရှိုးအချင်းထောင်ထဲမှာလူခွန်ကြီးချိုးဖောက်နေတဲ့အကြောင်းကိုပြောချင်တာပါနော်ကဘာလည်းသိအောင်လို့နော်နိုင်ငံသားမှာရှိနေတဲ့တိုင်းပြည်ကိုချစ်တဲ့နိုင်ငံကိုချစ်တဲ့လူတွေသိအောင်လို့တိုင်းပြည်ကိုနိုင်ငံကိုပျက်စီးအောင်လုပ်နေတဲ့လူတွေကတော့မပါဘူးပေါ့ဗျာ။သုံးရက်နေ့မှာဖန်စီရမိသူအာလုံအထကငါတို့ပို့ဆောင်ခဲ့တယ်တဲ့ညနေ9နာရီကားတစ်စီးဖြင့်ကွန်ပျူတာတက္ကသိုလ်ဘက်ကိုပို့ဆောင်ခဲ့ပါတယ်တဲ့ညဘက်ဖြစ်တယ်လို့အေးကြရသဖြင့်နဲ့ဒံယာရစစ်တီတူမနဲ့မှတည်ဆုံးခဲ့ရပါတယ်တဲ့နောက်ရက်မှာစောက်ရိမနဲ့ကိုတနက်ထမင်းပြူတပကံကို9ရောက်ကျွေးပါတယ်တဲ့နော်နေ့စဉ်ထမင်းပြူကောပြီးအနေငယ်ရောကျွေးမွေးပြီးရှစ်လပိုင်း10ရက်နေ့တောင်ကြီးပို့မိဟုသိရသဖြင့်ပြောရွှင်ခဲ့ကြပါတယ်တဲ့လာချိုးတောင်ကြီးကိုရောက်ခဲ့ရပါတယ်တဲ့เนาะလာချိုးတောင်ထဲမှာအခန်းတစ်ခန်းတစ်ခန်းကိုလူဦးရေ68ဦးတရာဦးထားရှိတယ်เนาะမိမိအခန်းတွင်နဲ့ထောက်ပို့6နှစ်6မှဆရာတဦးဤသမီး10နှစ်သား14နှစ်မိခင်တည်ဆုံးသွားပါတယ်တဲ့เนาะအဲ့ဒါထောင်တွင်အချင်းကလွတ်မြောက်လာတဲ့เนาะအရာရှိတယောက်ပေါ့เนาะကျွန်တော်သတင်းပေးပို့လာတာเนาะရေအလုံးလုံးမပေးပါဘူးတဲ့မီးမရပါတဲ့တောက်ရေကိုလူကအိန္ဒာလူတက်နေရပါတယ်တဲ့ဝမ်ကိုက်ဝမ်ဇောဖြစ်ပြီးသုံးဦးတည်ပါတယ်တဲ့ထမင်းမနဲ့တနက်9ရောက်တပကံပဲဟင်းအနှဲငယ်သာစားရပါတယ်တဲ့ထောင်ထဲတွင်မိမိဘက်မှဗတ်ပြောင်းအရာရှိများနှင့်ကိုးကန့်အကြီးအကဲများလာရောက်၍35နှစ်အောက်အရာရှိစစ်သည်များ၎င်းအဖွဲ့ဝင်လူသူများစည်ရင်ပေးရန်ကြံလူများအားလွတ်ပေးမည်မဟုတ်ကြောင်းရခင်လူပေးသောအရာရှိများတေရန်ပေးကြောင်းစစ်တီများက၎င်းတို့အားပြန်တိုက်ခိုက်နိုင်ကြောင်းမြန်မာနိုင်ငံလွတ်လပ်ရေးရမှသာလွတ်ပေးမည်ဟုပြောဆိုစည်းရုံးကြောင်မြန်မာနိုင်ငံလွတ်လပ်ရေးနေရာကြာနေပြီဒီကိုကန့်ဂျပန်လက်နက်ကတောင်းချမ်းသူစာမတက်ပေမတက်ဒိန်းစားသဘုံနေနော်ခွေးစကားပြောတာနော်လွတ်မြည်ပြကြောင်းစည်းရုံးပြောကြပြီးယခုချိန်တွင်၎င်းတို့တက်မဟာအသည့်ဖွဲ့စည်းနေကြောင်းအမြောက်အဖွဲ့ဝင်များလိုအပ်ကြောင်းလာသာအပြင်ရိတ်ကံငွေ3သိန်းပေးမည်ဖြစ်ကြောင်းမဝင်သူများအလုံချမ်းတဲ့ထောင်တန်းပို့ခိုင်းမည်ဟုပြောပါသည်တဲ့မိမိအခန်းမှာစစ်သည်18ဦးဝင်ဖို့စည်ရင်ပေးလိုက်ပါတယ်တဲ့မကြာခဏဒရုန်းတပ်တွေအမြောက်တပ်တွေတန်းကြကားတွေလေကြောင်းရန်အင်ဂျင်နီယာစာရဖစစ်သည်များအမည်စည်ရင်ဖြင့်လာရောက်ခေါ်ထုတ်နေပါတယ်တဲ့နော်ထောင်ထဲတွင်အဆောင်30ဦးခန့်ဘုံကိုချင်းပြည့်ချင်းများနေ့စဉ်တူ၍ခံစစ်ပြင်ဆင်နေပါတယ်တဲ့နော်အကိုရေးတဲ့လောလောဆယ်အသက်50အထက်လူတွေတဲ့ပျုံလုံးဖြစ်နေပါပြီတဲ့မိကိုကလေးတွေအမြန်လွတ်ပေးဖို့တောင်းဆိုပါတယ်တဲ့မီဒီယာစွမ်းအားကိုယုံကြည်ပါတယ်တဲ့နော်အဲ့တော့ကျတော့ကျွန်တော်ပြောချင်တာကအဲ့ဒါတစ်ခုပေါ့နော်
ตรุถองเนี่ยจีนเนี่ยมาสิตုံးมันဆိုပြီးတော့มาထားတဲ့လူတို့လည်းစစ်တုံးမန်လို့မျိုးမဆက်ဆံဘူးနောက်တော့ဘာမှအပြစ်မရှိတဲ့အရက်ပတ်ပြည်သူလူထုမိခိုးတွေကိုလည်းတို့နှိပ်ဆက်တယ်နောက်တစ်ခုတို့မှာစားရမဲ့တောင်းရမဲ့ဘဝတွေဖြစ်ပြီးတော့มาခေါင်းပေါ်လေးတွေမှာခွက်ကလေးတွေပကံလေးတွေတင်ပြီးတော့มาပေါ့เนาะဆံပြုတ်ကိုလူဝါရာလို့ခက်ရတာလို့ဖွက်ရတာလို့အဲ့လိုဖြစ်သွားတယ်နောက်တစ်ခုလူခ
No, Lacho Dego, Dego Yeta, Ayashi, Eri Tonya go. Mabe lo twin seed it. Massin a pine. Twin ego. Totin a jay tarin and mumbiroma. A con long cana go map. Pelepit tanya bombio miazogne. No tane mone, tone yide. Eri twin sanctions in 20 day. Cana go in it. Eri don ugo. No? I'm saying Jinema Pongo Shah Hede. No? Pongo Shah Hede, Pongo Shah Hine, the same video, Pong Tong Luso Vidoma. No? Erane Tonema Matia Manina in it, Duriga. Eddie Pongo, Chobido, Pony, the Choshi Pony, the little pony out of Maduru, Chile Pony, Chobido, Twa Ayare, the little Alu Niaman Nisani, Dure. Taga Kaba, the Kaba Longo, no? The Nanga machine, the Ludadians are not a solid Luri. Democracy lo on it, Luri. No? Pong, Pong, let me be in it. Pong, Johnny, by the Susabi, Ayashi, Nayone, Jevo, Tayago, Tane, Mone, Tone, Jaipiroma, Kanago, Twins, Ancient, 20 day. Kanago, Ne, Massing, Abilon, the Juinema, the Pong, Shagine. Kamaro, Coaches, Ajija. No? Sidoma, Umrin, and Emanibu. Luda Jin Sana de Bama Machibu. A cool Lumia Lare, the Chodo, Lure, no, Lure, Lu Yang Ade Diadolo, Emma Tong Pau Vidoyara, no, Lure, the Chodo Pidi Eddie, Dikoga, Javelanaka, Donyan Du, Najire, Luriga, Balu Tola, Lesuro, Pidi Egare, do a Bidu, Kawemeso Bido, or do a Torede, no, do a let Dito Lanu loaded, D Demaroga. Sidale, Ayashi, Alombo, a good legacy, Sidoma Pinida, Luriale, Time be your cargo, so you sit at home when you are up here. Tavi made it, Time be your cargo. No, Sidata or Time be your cargo, Mabione, Pidiaja or the Pidu cargo, Mabione, Do be Dazu, Do go to Roma, Macago, and I never wow, Joker Edward, General Pidi Edio, General Tamaro Darigo, a terema, Nene on Kanzaiare, a temple Lenaga, Tonyan do. Go can Lenaga in the bonnet, Ian and Eddie Jumbo, no? TPD Ariale, but a maro, Nayon Vidoma, General and Lola, Ariale, Tabime, a ya, Bono, Lujima, do the Sagarema, another one, Menu Pama, Jimpianta, Kaimebo, Menu Pama, Pama, Jimpianta, Kaimido, Naruga, Yare, Murigo, a Chong, you may so repose and you Dora Bobia, the Erarigo, Tachudo, no, Senanya, Adueco, Shide PDA, Nyanya Pina. Be what a pity a day, to my young low lay on be like a mother who John Molo, to look who now Diane about it, no? A coup, General Piojenaga, Tamaroga, Uzi Joe, no Nangano Nazaga, Wunji Joe, Yai Tamarai, about Ume online, two Joe Bono, a good town Emma, Lu Uy, Nakong Aya, or Shini about it, no? Nazin Emma, Yipia de, Mipia de, Aynao Ludayare, the Choturu. A same abuse, the Lolo Mayao, so Lucy Lucy, eh? Ain't I let him at the door, the meal and a bit over a computer dog like that, Wabia, Saiza, Asa. Now the good, so was on a Tamaroga, a Darega, Lout Twat, Log on the Chu, Japan kick can be in the Sore, Eddie Town Emma. Go a changing who, a who Yaidari, Eddie Gondi, Betty and Yaidari. No? Eddie Gondi Gandhi, Bidomati, Coca, a Japan Lenaka, and Tonyan Durigo. Ataria louder de Tamaro, this a pop and Muyo diga. Japan came be down on your Tico Gandhi, Tilo Loware, Tilo Loware, so your thing be are. No, Toto Soya Bari, Edo Lazo, Jintown, and Padabido, Luku, ye chop on it, Arigo. No, Nangano, Anna, by a soya de and in it. Til Lenaka, Tonyan Durigo. Hello, Lobo, ya, Senat Halezurago. Channel about when Nine and Rima, Midinko or Nita and Jare, Pidu Amyazu war, a panga and Iare, Pidu, no, a panga and Iare, Sidomani, Miko Galeri, and Migin, Pagini, Swimu, a Dime Winey, but Loudon,
Jin ni ka di zwa khan sa ya ma le so da go aba lo ko chin sa pi ba ai do a myan so di kaisa wo aba lo belo wa phye chin phye chin naw thong ne ya a yaung 2500 atat 50 jor le so pyauk long lo long ma long ma phye bi atat di naw ta phyo phyo chwe ja ni bi naw a ri a twa chano so na byo de nai nai media so media re speaker thama re di a chang o a che do wen naw line paw ma tadin pe bo Okay, ba di video le ko chano ne adu like chi pi de atwe a long ko chano athu chesu ti ma de pi chano ye channel le ko subscribe pi ba lo chano naw so chi ma de khamya